မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကိုစီးရင်စစ်ဖို့ပြည်ထောင်စုရေကောက်ပွဲကော်မရှင် UEC ရဲ့အကြောင်းကြားစာနှစ်စာဒေါအောင်ဆန်းစုကြည်စီကိုရောက်လာပြီးဒေါအောင်ဆန်းစုကြည်ကလက်ခံမှုညှင်းဆန်းတယ်လို့သူ့ရဲ့ရှင်းနေအဖွဲ့ကအတည်ပြုပါတယ်ဒီစာနှစ်စာကိုဒေါအောင်ဆန်းစုကြည်ရဲ့ရှင်းနေအဖွဲ့မှာပါဝင်သူတဦးယူဆောင်လာတာလို့သိရပြီးစာပါအကြောင်းအရာအသေးစိတ်နဲ့စာကိုဘလို့ရတယ်လဲဆိုတာတွေကိုတော့တိကျအတည်မပြုနိုင်သေးပါဘူးစာနှစ်စာကိုသူ့လက်ထဲကိုထည့်နေရရန်ကွာရှင်းနေသူကယူကြည့်ပြီးတော့သူနဲ့သူ့ကိုလိတ်စိတ်လိမ့်မူတာမဟုတ်ဘူးလေလက်သူနဲ့လည်းမဆိုင်ဘူးလေအတူလိမ့်မူတာမဟုတ်လို့နောက်တခါ CEC ကဆုံးဖြတ်မယ်ကိစ္စလည်း CEC ကအစည်းအဝေးနဲ့အကုန်ဟိုဟာလုပ်ရမယ်ဆိုတာဆုံးဖြတ်ရမယ်ဆိုတာပါတီစည်းမျဉ်းမှာရှိပြီလားအဲ့ဒါကြောင့်မလို့အဲ့ဒီစာရင်းနဲ့အိတ်ကိုသူလက်မခံနိုင်ဘူးရဟုတ်လားပဲစစ်ကောင်စီကပြန်လည်ဖွဲ့စည်းထားတဲ့ပြည်ထောင်စုရေကောက်ပွဲကော်မရှင်ဟာနိုင်ငံရေးပါတီရဲ့ရန်မူငွေငွေကြေးတွေပစ္စည်းစည်းနေကိုပြီးခဲ့တဲ့ဩဂတ်လကစလို့အလှည့်ကျစီစစ်နေတာဖြစ်ပြီးစစ်မဲ့စည်းနေမှာ NLD မပါသေးဘူးလို့ရေကောက်ပွဲကော်မရှင် UEC ဖွဲ့ဝင်ဦးခင်မောင်ဦးကမြန်မာနောင်းကိုပြောပါတယ်။ဟောကျွန်တော်အဲ့ဒါဒီကျွန်တော်တို့အဲ့ဒီစီစစ်မှာမဖြစ်သေးဘူးကျွန်တော်လေးရန်ကုန်ပြည်သားတစ်ခုနဲ့ရောက်နေလို့နော်အဲ့ဒါနိုင်ငံရေးပါတီဌာနမေးကြည့်ဒါနဲ့ကျွန်တော်တို့အဲ့ဒီစီစစ်မှာမကြားပါဘူးနော် NLD ပါတီဗဟိုလုံးမှုဆောင်တူးကတော့ရန်ကုန်မြို့ရွှေငုံတိုင်းရှိပါတီရုံးချုပ်ကိုစစ်ကောင်စီကပိတ်ထားလို့အဲ့ဒီစာရောက်မရောက်မသိရဘူးလို့ဆိုပါတယ်။ဒါအပြင်ရုံနေဖြတ်စာရွက်စာတမ်းတွေစီးင်းစရာတွေအကုန်ဖြတ်စီပြီးမှဘလို့စီးင်းစစ်လို့ရမလဲလို့လဲသူကမှတ်ချက်ပေးပါတယ်။အာနာသိမ့်ပြီးနောက်စစ်ကောင်စီဟာ2020ရွေးကောက်ပွဲမှာမဲမတမာမှုနဲ့နမဲကျော်တဲ့ UEC ဥက္ကဋ္ဌဟောင်းဦးသိန်းစိုးကိုဥက္ကဋ္ဌအဖြစ်ပြန်လည်ခန့်ပြီး NLD ပါတီကိုဖြတ်မယ်လို့နိုင်ငံရေးပါတီတွေနဲ့တွဲဆုံပွဲမှာလေးတန်းပြစ်ထားပါတယ်။လက်ရှိမှာ NLD ပါတီဥက္ကဋ္ဌဒေါံဆန်းစုကြည်အပါအဝင်ဒုက္ခထတွေဗဟိုလုံးမှုဆောင်အဖွဲ့ဝင်တွေအများပြားကိုစစ်ကောင်စီကဖမ်းဆီးထားပြီးပုံမှန်မျိုးစုံတက်မှုဖွင့်လာတာပါအာဏာသိမ်းပြီးတဲ့အချိန်ကစလို့ရန်ကုန်မြို့ရွှေကုန်တိုင်းကပါတီရုံးချုပ်အပြင်တနင်္ဂနွေလုံးက NLD ရုံးတွေကိုစစ်တပ်ကမှွေနှောက်ဖျက်ဆီးနေပါတယ်အာဏာသိမ်းစစ်ကောင်ဆောင်တွေက NLD ကိုမြစ်ဖြုတ်ဖို့ကြံစီလှုပ်ဆောင်နေပေမဲ့မြန်မာနဲ့စီးပွားရေးစစ်ရေးနီးကပ်မှုရှိနေတဲ့အင်အားကြီးတရုတ်နိုင်ငံရဲ့ကွန်မြူနစ်ပါတီကတော့ပြီးခဲ့တဲ့သတင်းဘက်ကပြုလုပ်ခဲ့တဲ့အရှိတောင်အာရှတောင်ဝါရှနိုင်ငံတွေမှာနိုင်ငံရေးပါတီတွေအကြားတွဲဆုံပွဲကို NLD ကိုဖိတ်ကြားခဲ့ပါတယ်ခင်ဗျာ